ဒီနေ့ကတော့ရွှေတောင်မုတ်ဟင်ကချက်နီးလေးတင်ပေးတော့မှာဖြစ်ပါတယ်နော်။ဒါလေးတွေကတော့ပါဝင်ပစ္စည်းလေးတွေဖြစ်ပါတယ်ရှင်။ရိုးရှင်းပါတယ်နော်။ပထမဦးဆုံးအနေနဲ့စီစီကငါ့ကိုစနွင်းရဲ့စားလေးရဲ့နဲ့ပဲပြုတ်လိုက်ပြန်နော်။တခြားပါမှမလို့အရင်ရိုးရှင်းနေ။နောက်ပြီးကြတော့ဒီ ready ရထွက်တဲ့ကလေးပဲနဲ့မိသားစု size ဘူးကြီးပေါ့နော်။နှက်ထားတဲ့လုံးဝကိုအရသာပါထားပြီးသားဆိုတော့စီတွက်အရန်ကိုလွယ်ကူပြီးတော့အဆင်ပြေပါတယ်။ဒီကလေးပဲနဲ့ဘူးကြီးတပူးသုံးပါမယ်နော်မြန်မာပြည်မှာဆိုရင်တော့စီတို့နီးစက်ရကုံစုံဆိုင်တွေမှာဝယ်လို့ရပါရဲ့ရှင်ကလေးပဲနဲ့ဘူးကြီးအားမိသားစု size ဖြစ်တဲ့အတွက်အဲ့လိုဘူးကြီးတပူးကိုရပါတယ်နော်ဒါစီဟင်းရည်မှာသုံးပါမယ်ရှင်စီရိုးစစောတော့ပြုတ်ထားတဲ့ငါဒီအနေထားလောက်ရရင်ဆယ်ထားပါမယ်နော်ပြီးကြရင်အယိုးလေးနှင်ထားပါမယ်ရှင်ငါပြုတ်ရည်လေးကိုလည်းတက်ဖယ်ထားပါမယ်နော်ကျန်ဆိုချက်သွန်ဖြူတစ်မျိုးတည်းကိုပဲစနွင်းလေးနဲ့မှုေးနေအောင်စီတက်ပြီးတော့မှမှုေးလာပြီးဆိုရင်တော့စောအယိုးနှွင်ထားတဲ့ငါးလေးကိုထည့်ပြီးတော့မှစီတက်ပါမယ်ရှင်ဒီကြရင်ရေမျိုးပုတ်ပုတ်ဆူရဲထဲမှာကလေးပဲနဲ့ ready ကလေးပဲနဲ့ဘူးကြီးရိတ်ထည့်ထားတာရဲ့နောက်ပြီးကြရင်ပဲအချက်မုတ်ရေဖြောထည့်ထားတာရဲ့ငါးစီတက်တဲ့အကုန်လုံးသုံးမျိုးစလုံးကိုထည့်ပြီးတော့မှမှုပါမယ်ရှင်ခုလိုပစ်ကလေးအနေထားရတဲ့ဒီပေါ့နော်အရသာအနေနဲ့ကတော့စီစီကတော့ငံပြရေးတစ်မျိုးပဲသုံးပါတယ်ရှင်ပဲရဲ့စိတ်နေတဲ့အရသာရဲ့ပေါ့နော်အကုန်လုံးပြည့်စုံတဲ့ရွှေတောင်မုံဟင်းကားလေးတစ်ခွက်ရပါပြီရှင်ခုလိုမျိုးပြီးပြည့်စုံပြီဆိုရင်တော့ထပ်ပြီးတော့မှပို့ပြီးတော့အဓိပ္ပာယ်ရှိပြီးတော့အရသာလည်းရှိအယောင်အစင်းမှပို့ပြီးကြွတက်သွားအောင်လို့ကတော့စီစီကစက်တော်နီစီချက်ကလေးကတော့မပါမဖြစ်ပေါ့နော်ပြီးရင်ကော်ဖီရိတ်ကလေးလှီးထားတဲ့ကော်ဖီပပလေးပါမယ်နန်းနန်းပင်လေးပါမယ်နောက်ပြီးကြတော့ဒီရွှေတောင်မွှင်ငါရဲ့အသက်ဖြစ်တဲ့ငရုတ်သီးစီကြော်ပါမယ်ပေါ့နော်ဒါကတော့လုံးဝသူ့ရဲ့အသက်ပါပဲရှင်ဆိုတော့0ရွှေတောင်မွှင်ငါကိုဆွဲမယ်ပေါ့နော်ဆွဲတဲ့ခါမှာစီအရှိမချက်ပြထားသလိုပဲပေါ့နော်အရန်လွယ်ကူတယ်ရွှေတောင်မွှင်ငါ0ပြည်မှာဆိုရင်တော့ပဲမုံဟင်ငါလို့ခေါ်တယ်ပဲမုံဟင်ငါဥမာရန်ကုန်မုံဟင်ငါဆိုရင်ဆန်လော်မုံဟင်ငါလို့ခေါ်ကြတယ်ပေါ့နော်ဆိုတော့ပဲမုံဟင်ငါမှာစီကတော့ဒီနေ့လုံးဝကိုအလုံးမရှုပ်ဘဲနဲ့စားကျင်တဲ့ချိန်တိုင်းထချက်စားလို့ရတယ်ပေါ့နော်0ဒီ ready ကလေးပဲနှက်သူကတော့မိသားစု size ဘူးကြီးနဲ့ပေါ့နော်ဆိုတော့ဒါမြန်မာပြည်မှာဆိုရင်တော့နီးစက်ရအကုန်လုံးဆိုင်တွေအကုန်လုံးမှာဝယ်လို့ရတယ်ပေါ့နော်ဆိုတော့ဒါလေးနဲ့ဆွဲပါမရှင်အိုင်ရပါရဆွဲမယ်တကယ်တော့ရွှေတောင်မုံဟင်ငါဒီထက်ကိုအနှစ်ကပြစ်တယ်ပေါ့နော်။ तू ကပဲကိုအဓိကထားချက်တာဆိုတော့ဒီထက်ကိုပြစ်တယ်စီစီကတော့ဒီထက်အရန်ပြစ်ရင်စီစီအရန်ကြိုက်တဲ့ texture မဟုတ်တော့ဘူးဆိုတော့စီစီကဒီလောက်အနေထားစီတွက်ကအရန်တော့ပဲဒီမှာဘူးတီကြော်လေးရတယ်ငဖယ်လုံးလေးတွေရတယ်ဆိုတော့စီရှယ်ဆွဲမယ်ရှယ်ပဲစားကြပါကောင်းမကောင်းရှင်လေးညအောင်ပါပဲမုံဟင်္ကာဒီရွှေတောင်မုံဟင်္ကာခေါ်တယ်ပဲမုံဟင်္ကာကတော့စီရောအသက်ကတော့ဒီငရုတ်သီးစီကြောအသက်စီရောငရုတ်သီးကိုစီနဲ့ကြော်မယ်နောက်ပြီးချက်တော်နီစီချက်တော်နီဖက်ကလေးတွေပေါ့နော်အဲ့ဒါလေးတွေထည့်မယ်ကော်ဖီနန်းနန်းမင်းနဲ့စားမယ်ဆိုရင်တော့ရှယ်ပဲပေါ့နော်စွန်းနဲ့တော့မစားကြဘူးလက်နဲ့တော့အားရပါရနဲ့စားပြချင်တာ
အရင်ကောအရင်ရတာရှိပါမယုတ်တရားလည်းစမ်းမဆက်အရှင်ကောင်းပဲစိတ်နဲ့အရသာချိုးတဲ့အရသာငါရဲ့ချိုးစိတ်နေတဲ့အရသာနဲ့စတီပါဟင်းကမုံမအောင်မပါအရန်ကောင်းအရန်မတ်Gracias, foodiste, chata juba. အရောက်မှလွယ်ကူပါရဲ့ဗောနော်နောက် live တွေမှာလည်းပြန်ဆုံရမယ် sorry နောက် video တွေကြာရင်လည်းပြန်တွေ့ကြမယ်တတား